ပြန်စရုံးလာဦးမယ်င် <tra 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 ္ဂလာပါ Animax Anime ကနေပြန်တူဆိုလိုက်ပါရတယ်။ဒီနေ့နေဆက်ပေးမယ့် Anime Bae ကတော့ The Eminence in Shadow ရဲ့ Episode 30ပဲဖြစ်ပါတယ်။ Delta တက်လိုက်တဲ့ဂန်ဂျုတ်ကမော်အစွမ်းနဲ့ပြန်ရှင်လာခဲ့ပြီး Alpha Dog ကိုတိုက်ခိုက်ဖို့လုပ်တယ်။ဂန်ဂျုတ်က Alpha Dog အဖွဲကိုချစားသူတွေနဲ့ခွဲထုတ်လိုက်တာကြောင့်လူစုကွဲသွားရတယ်။ဒီဘိတ်မှန်ကငားရဲ့ပိုက်နဲ့ပဲငားရဲ့ချောင်းကိုပြတ်ရသေးတာပေါ့။ Delta ကခုန်အုပ်လိုက်ပြီးဂန်ဂျုတ်ရဲ့ကိုဘွားကြီးကိုတက်လိုက်တော့နောက်ထပ်ကိုဘွားကောင်းတွေရှောက်လာက Delta ကကိုဝိုင်းခုတ်တယ်။ကိုဘွားကောင်းတွေကိုတတ်နေတော့ဂန်ဂျုတ်ကဝင်ခုတ်လို့ရှောက်နိုင်ရပြီး Match အစွမ်းတွေရောက်ချနေတဲ့ကိုခန်းစားမိတယ်။ မင်းတို့အစွမ်းကိုဗိမံကဆုတ်ယူနေတာလေအဲ့ဒီနည်းနဲ့မင်းတို့ကိုရှင်းဖို့အတွက်ဒီနေရာကိုမြှောက်ခေါ်ခဲ့တာ တော့ရုံမာတဲ့ဖေလူမကြီးတိတ်ဟုတ်တာပေါ်ချတဲ့တိတ်သွားတဲ့ကုဘွားကောင်လေးကပြန်ရှင်လာတာကြောင့် data လက်ချက်쥐နေရပြီးတစ်ဖက်မှာလည်းခါကဲနူတို့က Aurora ရဲ့မှန်ညာခန်းကဏ္ဍကိုထွက်လာရင်နဲ့နောက်တခန်းကိုကြောက်တော့စစ်မြေပြင်တစ်ခုစီကိုပြုတ်ချသွားခဲ့တယ်။စစ်မြေပြင်မှာတော့စက်သားတွေတေဆုံးနေတာကိုတွေ့လိုက်ရပြီးအလံမှာတော့မြေကျုံပေါက်တစ်ခုရှိကအထဲမှာဆော်လေးတို့ပြေးထိုင်နေတာကိုတွေ့လိုက်ရတယ်။ခုနကဆော်လေးမလားပြန်တွေးပြန်ပြီးဒါပြီးစန့်ခါကဲနူ Aurora ကဆော်လေးကိုခုတ်ဖို့လုပ်နေတော့တေနေတဲ့စက်သားနှစ်ယောက်ကိုထတ်ခုတ်တာကြောင့်ခါကဲနူလည်းကယ်လိုက်ရပြီးကျန်တဲ့စက်သားတွေပါပြန်ရှင်လာတာကိုတွေ့လိုက်ရတယ်။ခါကဲနူကတော့လူတေတွေနဲ့ဖွဲ့ဆန်းနေပြီး magic သုံးမ ကျက်လိုက်တယ်နောက်ထပ်လူသေးတွေပါထပ်ရောက်လာလို့ဆိတ်မရှိရခက်တဲ့မျိုးလဲကောင်မလေးကိုခုတ်ပြီး မညာကကောဖြက်စီလိုက်တယ်အဲ့လို့နဲ့ဘိမ့်မှန်ခန့်ရဲ့အလေကိုကြောက်လာခဲ့ပြီးတန့်စူးတွေခတ်ထားတဲ့တကားပေါက်တစ်ခုကိုတွေးလိုက်ရကသူ့ရှင်းမှာတော့ဒါတချောင်းဆိုင်နေတာကိုတွေးလိုက်ရတယ်။အဖက်ကွဲသွားတဲ့အပ်ဆွန်တို့လည်းလမ်းလျှောက်နေရင်မိဆာကောင်နဲ့တွေးလိုက်ရပြီးသူ့ကိုယ်ဝန်တိုက်ပြီးတော့ဝွင့်ကြီးဖြစ်ပြောက်ကွဲသွားတယ်။မဖြစ်တာလဲအပ်ဆွန်။ငါနဲ့ဝွင့်တိုက်ပြီးတဲ့ကောင်ကအတိတ်ကမှတ်ဉာဏ်တစ်ခုပဲ။ထပ်ပေါက်ကိုလိုက်ရှာရင်းအပ်ဆွန်ကမှတ်ဉာဏ်စာကိုရှာတွေ့သွားပြီး섀ဒိုးအဖက်သားခန့်တို့နဲ့မစုံခဲ့ရင်မိဆာခိုင်းရဲ့အစမ်းစက်ခန့်နဲ့ဖြစ်လာမကိုတိလိုက်ရပြီးဘိမ့်မှန်ရဲ့မြေပုံကိုပါရှာတွေ့သွားခဲ့တယ်။အပ်ဆွန်တို့အဖက်နဲ့ဘိမ့်မှန်ခန့်ကြောင့်လက်ချစ်တွေကျ ရတယ်။ဂန်းချုတ်ကိုရှက်ချွေးနေတဲ့ဒယ်တာကတော့မော်စွမ်းနေကြနေပြီ။ပောက်စီနဲ့စမူဇာနေပေါ်လာမှဆုလို့မချင်းနဲ့အမြင်ဖုံးလိုက်ရတယ်။ဒီဆော်လင်းကဆောင်းရမ်းချမ်းပါလား။ငါရကိုဘွားတွေတော့အကုန်လစ်ကုန်ပြီ။ဂန်းချုတ်ကကိုဘွားတွေထထုပ်ပြီးမှဒယ်တာကမော်စွမ်းကိုတုံပြီးဂန်းချုတ်ကိုဖြိုက်ချလိုက်တယ်။တပတ်မှာတော့ခကဲနိုးလေပိတ်မိနေတဲ့တကောက်ကိုဖြတ်စည်းဖို့အတွက်စိုက်နေတဲ့တကောက်ကိုဆွဲထုတ်ပြီးမယ်။တဝင်းမျိုးနွယ်တွေပဲဆွဲထုတ်နိုင်တဲ့အကြောင်းကိုသိလိုက်ရတယ်။ဒယ်တာလဲကိုဘွားကောင်တွေကိုရှက်တက်နေခဲ့ကအကုန်တီးတော်လို့မှဉဏ်ကန်လိုက်ဖြစည်းသွားခဲ့တယ်။ အန်ကောဝါရီကိုပလူဒောင်တက်လိုက်တာလေဟာရှင်းရဲ့ချီအုံးနောက်တစ်လုံးနဲ့အကောင်လုံးကိုမထိန်ချုံနိုင်တော့ကိုဝါကောင်လေးကစောက်ဘောတွေလို့ပဲအချိန်မဟန်တာကြောင့်ဂန်းချုပ်လေသူရဲ့ကောင်အိုလီဗီယာကိုစင့်ခေါ်လိုက်ပြီးအယ်လ်ဖာတို့ကိုခြေပိုးလုတယ်အိုလီဗီယာရောက်လာခဲ့ပြီးအယ်လ်ဖာတို့ကိုတိုက်ခိုက်ပိုးလုံနေတော့အယ်လ်ဆန်တို့အဖွဲလေးရောက်လာခဲ့တယ်ကောင်းဆောင်အယ်လ်ဖာတီနီယာကလည်းထုတ်ပိုးနီးလန်ရခဲ့ပြီးသိတ်ကောင်းတဲ့အယ်လ်ဆန် ဆာဦးရည်နဲ့အချိန်ကုန်ခံစီရမလို့တော့ဘူးအယ်ဖာတို့လည်းမချစ်နဲ့ပြန်ထွက်နိုင်ခဲ့ပြီးအယ်ဆာတို့ပါပြန်လိုက်သွားခဲ့တယ်။မင်းတို့ထွက်ပြေးလည်းမလွတ်တော့ဘူးအယ်ဖာနင်းမျက်နှာကိုမှတ်ထားလိုက်ပြီးနင်းရဲ့သွေးကိုရရင်မှော်ဆေးလုံးတွေကိုစိုးစိုးမရှိအောင်လုပ်နိုင်ပြီးသူတို့အဖွဲ့ကိုဗိမံကန်နဲ့နှ ्या ခေါန်နိုင်ခဲ့တဲ့အကြောင်းအထက်ကတင်ပြလိုက်ရင်ရလူတုံးမသေးကြရဲဇုတ်တရခန်းကျုပ်စီကို message ဝင်လာတာကြောင့်ဘိုဟိုခန်းမှာခက်ခဲနေလို့ကြောင့်ရတာကိုသိသွားခဲ့တယ်။နင်းဒီကနေလွတ်ရင်ပြောက်သွားမှလာအော်ရူရာပြောက်သွားတာထက်လွံ့ပြောက်သွားတာလို့ပြောရင်ပုံမှန်ပဲဒီနေရာကငါ့ရဲ့မှတ်ဉာဏ်တွေကိုအစင်းချထားတာလေငါအထွက်တော့ငယ်ရဲ့ပဲစိတ်မပူပွားနဲ့အော်ရူရာငါ ရုဒိယခံကြーーောက်ရောက်လာတာအံ့ဩသွားပြီး Ulfia ကိုပါတွင့်လိုက်ရတယ်ထုဆတ်လိုက်တာ ပါကိုပြောရတယ်ဘဲကြီးရဲ့အနောက်က F ကကျွန်တော်ရဲ့အသိနဲ့တူနေလို့အဲမဲဆောက်ကလေးကအော်လိုရာကိုတော့ကဲထုတ်လာတယ်ပေါ့သူကကြည့်လာအော်လိုရာမမတ်မိဘူးငါရမတ်ညာနေကပျောက်ဆုံးနေတာဆိုတော့စုံဘူးလောက်မှာပါမင်းအတွက်သတင်းစိုးပလာတယ်ကွာမင်းတော့အဲ့ဒီတခါကိုဖွင့်နိုင်မှာမဟုတ်ဘူးအဲ့ဒီမိမကသူဒီကနေလွတ်အောင်မင်းကိုချင်းထည့်နေတာမင်းထွက်ပြေးလဲအိုလီဖီးယားကမင်းကိုရှင်းပြတော့မှာအိုလီဖီးယားရှေ့တိုးလာတာကြောင့်ခါခဲနူလဲဒါကိုဆွဲထုတ်လိုက်ပြီးမှဝင်ခုန်လိုက်လို့ခါခဲနူလဲလှန်ထွက်သွားခဲ့တယ်အိုလီဖီးယားရဲ့ဖြုတ်ချက်တွေကြောင့်ခါခဲနူလဲတာချိုးသွားပြီးရှက်ကြိတ်ခံနေရပြီမဲအပြုံးမပြတ်တာကြောင့်ခန်းချုပ်လဲအံ့ဩသွား ဟုတ်လားငါတော့ပြောင်းနေတာပဲအိုလီဗီယာကဝင်ခုန်လို့ထိပ်သွားပြီမှမတီးသေးလို့အံ့ဩနေကြပြီဒိုင်းချုပ်ကအိုလီဗီယာကိုထတ်ချဖို့အမိပြီးတော့အော်ရိုရာကဟာက ेने ကိုဆက်မချဖို့ဝင်တာရယ်နေတော့ခုမှရှင်နိုင်ဘူးအလကားတက်သိမခန့်နဲ့ငါပဲဆက်ရှင်းလိုက်မယ်အမေနဖေးမကလူသားတဲ့ကောကောက်ကွယ်ပေးနေပါလားဟာတာပဲကွာကောင်းလေးကမတီးသေးချင်ရင်တော့ငါရလက်အောင်မှာခါဆားရမယ်ဘယ်လိုလဲကောင်းပြီလေကောင်းလေးကိုသာရှင်လုပ်ပေးနေပါအောင်ပြအဲ့ဒီဆော်လေးကိုနိုင်အောင်ချက်လို့ရပါတယ်ဖင်များပါနဲ့ဘဲလေးရငါစကားကိုသာနားထောင်ပါမယုံရင်စောင့်ကြည့်ပြဘဲကြီးရဖင်များနဲ့တော့ဘဲလေး ကျပါရဲကအိုလီဗီယာကြီ <laughs> းရှော့လိုက်တော့ရုတ်တရက်အိုလီဗီယာကခါခေနု့နားမှာပေါ်လာပြီးဒါနဲ့ထိုးလိုက်တယ်။နောက်ဆုံးတော့ငိုင်းရက်ခွက်ထဲကိုဝင်လာပြီးပေါ်အိုလီဗီယာခါခေနုကသူ့ရဲ့အလဲရောက်လာပြီးဆိုတော့ကိုတိလိုက်ရလို့ပြုံးနေခဲ့တယ်။အဆုံးထိကြည့်ရှုပေးခဲ့ကြလို့တကင္ကျင်းတို့အလုံးကိုအထူးပဲကျေးဇူးတင်ရှိပါပါတယ်။